Hello, alamak mingguan pasih. Mori Miriam apa yang lalu cuci lagi pare? Memang dengan ngah langsung Mori Liri ajar. Amnya ni tensa pini ya. Cuma Maria channel ini ko subscribe lo tahu. Ia langsung tajam biasa no. Di ni video ni maro. Ia sih langsung memang Mori Miriam mata u apa yang pihak dek. Tanah boleh ajar lagi ko tensa pido maaf je pare. Tanah boleh kura tangku ya ko sedang kene senawai la dia ni mah mui pake pare. Mui sahdi garo yang kau pihak biok mui jen tung yau si pare sih. Tanah boleh pake pihak duga kita pinya sih dek uba. มองหน้ามาตรงยังมาแต่หน้าปูก็เงยส่งเพียบไปอยู่อาการมีช่วยหรือไงยามาลีเล็บเพียบไปไอ้เย่เมียงนารอดีอาเชสเซนดิมิดางาไปสัตว์ละมาชีไปแต่หน้าปูก็ถ้าแดงกูอาทักกันเนี่ยเป็นหมาแต่ยาวเขียบไปแต่กงตักตัวกันเนี่ยทำไมไม่จานเนี่ยพยายามเขยดูที่ยาวเพียบไปไอ้น้ามารอจนเลยสีมาเมื่อเดือนนั้นจะเขียบไปอ๋อโปรเฟชชั่นเนี่ยมอร์เรลิงแอนด์คาร์วอร์ดูโกทรีนิ่งเขียบไปแต่หน้าปูก็ตัวไม่เมื่อเขียบยาสักกูรอจนเลยยังจอนส์อินเตอร์เนช
ကျွန်တော်တို့ရဲ့ဆောင်ရင်းနဲ့ချော်လေးကြသွားခဲ့ပူပါတယ်။မော်ရီလောကမှာဟိုလေးတကြောကြောဖြစ်သွားခဲ့ပြီးမယ်အားလုံးကမြင်ကောင်းခွာလေးဖြစ်တတ်ပါတယ်လို့ပဲမှတ်ယူခဲ့ကြတာဖြစ်ပါတယ်။အိမ်နောက်မှာတော့တနာပိုကမြန်မာအင်တာနက်ရှင်နယ်ဖက်ရှင်ဝီးခ်မှာနှစ်တိုင်းရှိုးလျှောက်ခဲ့ရပါတယ်။ဒီလိုနဲ့တနာပိုကကျောင်းရယာကူရီနဲ့မျိုးစစ်ဗီဒီယိုတွေမဂ္ဂဇင်းကာဘာဖိုတိုတွေ
ုံဆောင်ခဲ့ပါတယ်။အိမ်နောက်မှာတော့သူ့လေးပါသွားပြီးရွေးရခက်ကြီးမာယာတီးရင်တို့စားရနာမည်ကြီးဗီဒီယိုဇာတ်ကားတွေအများကြီးမှာပါဝင်ပြီးတော့တရုပ်ဆောင်ခဲ့ပါတယ်။တနာဘူရဲ့ပထမအဆုံးရုပ်ရှင်ဇာတ်ကားကြီးကတော့ပြည်တီဦးနေတိုအိန္ဒရာကျော်စီကောင်းပြေတို့နဲ့အတူတရုပ်ဆောင်ခဲ့တဲ့အဖြစ်အောင်ရဲတိုက်ဆိုတဲ့ဇာတ်ကားဖြစ်ပါတယ်။စောကြားအဝေးချစ်စားရရုပ်ရှင်ဇာတ်ကားကြီးတွေမှာဆိုရင်လေတနာဘူကိုပို့ပြီးတော့လူသိများလာစီခရာဖြစ်ပါတယ်။တနာဘူဟာမိုးဆောင်တွေဆိုတဲ့မြန်မာဇာတ်လမ်းတွဲမှာဆိုရင်လေတရုပ်ဆောင်ထိုင်ယွန်ပီဂျီ၊ဂျက်ဖာ၊ကျကျော်၊ဖူးစုံ၊စုမြတ်နိုးတို့နဲ့အတူပါဝင်တရုပ်ဆောင်ခဲ့ပါတယ်။တနာဘူဟာသူမရဲ့ပထမဆုံးတီးအယ်ဘမ်ဖြစ်တဲ့နားလေပေးပါကိုဆိုတဲ့အယ်ဘမ်ကို2013ခုနှစ်စက်တင်ဘာလမှာဖြန့်ချိခဲ့ပါသေးတယ်။တနာဘူဟာတရုပ်ဆောင်ကောင်းမင်းနဲ့အတူခိုင်မြဲတဲ့ relationship တစ်ခုကိုစေစုနှစ်တစ်ခုကြအောင်လဲတည်ဆောက်ထားနိုင်သူတစ်ယောက်ဖြစ်ပါတယ်။ပရိသတ်တွေကတော့တနာဘူလို့ပြောလိုက်တာနဲ့ international နဲ့အဆင့်မီအရက်အမောင်းနဲ့ခန္ဓာကိုယ်အချိုးအစားရှိတဲ့ model တစ်ယောက်အဖြစ်ပြင်းမြင်မိကြပါတယ်။လက်ရှိချိန်မှာတော့တနာဘူကဓာတ်ပုံကြော်ညာရိုက်ကူးမှုတွေအပြင်ချစ်သူကောင်းမင်းနဲ့အတူ product line လေးတွေလည်းပြုလုပ်နေရပဲဖြစ်ပါတယ်ရှင်။ပရိသတ်ကြီးတို့ရေဒါတော့မြန်မာနိုင်ငံကမော်ရယ်မလေးတွေထဲမှာထူးထူးခြားခြား international နဲ့အရမောင်းရှိပြီးတော့အောင်မြင်မှုတွေကိုလည်းပိုင်ဆိုင်ထားတဲ့မော်ရယ်တရုတ်ဆောင်တန်နာဘူရဲ့အကြောင်းလေးပဲဖြစ်ပါတယ်။အဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်နော်။မင်္ဂလာရှိတဲ့နေ့လေးပိုင်ဆိုင်ပါစေရှင့်။နောက်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြမယ်နော်။